မင်္ဂလာပါရှင်ဒီကနေ့မှာတော့ဆီယမမိုင်ရာရေးသားထားတဲ့တဆေပိုင်းနဲ့အိမ်ဆိုတဲ့ဝတ္ထုတူလေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်တဆေပိုင်းနဲ့အိမ သူတက်ကတော့တက်နေတဲ့အချိန်သူတို့မိသားစုတွေအိမ်အစ်အစ်ပြောင်းကစားမှကြုံခဲ့ရတဲ့အကြောင်းပေါ့မိသားစုကလက်ဖက်ဆိုင်ဖွင့်ဖို့စီစဉ်တော့အရင်အိမ်ကနေရာအဆင်မပြေတာနဲ့ဆိုင်ဖွင့်ဖို့နေရာရောအကျယ်ဝင်းရောအဆင်ပြေတဲ့နေရာကိုရှာကြတယ်အဒီမှာအတီတယောက်ပြပေးတဲ့အိမ်ကဈေးလဲတက်တာပြီးတတော်များများအချက်တွေလည်းအဆင်ပြေတော့ငှားပြစ်သွားကြတယ်ခြံဝင်းကျဲတဲ့အပြင်အိမ်ကလည်းတော်တော်ကြီးတယ်ဒီလိုနေရာကိုဈေးတက်တက်တာနဲ့ရကြတဲ့ကတခုခုတော့ချုပ်ရင်းချက်ရှိနေမယ်ဆိုတာသိပေမဲ့အဆောဆရရအဆင်ပြေနေတဲ့နေရာမလို့လက်မလို့ချင်တာနဲ့ငှားပြစ်သွားတယ်။အင်ကြီးကအုံနဲ့ဆောက်ထားပြီးနင်းနေရှီဆန်တဲ့အိမ်ဟောင်းပုံစံမျိုးအပေါ်တက်မှာကအိမ်ခန်းနှခန်းရင်ဘေးကနေရာလို့ဟောပုံစံမျိုးရဲ့ရှိတယ်။အောက်ထက်ကအိမ်ခန်းတစ်ခန်းနဲ့မိဖို့ကမ်းပဲပါပြီးကျန်တာကအိမ်ခန်းနဲ့ပစ္စည်းပစ္စည်းရီထားတယ်။သူတို့မောင်နှမနှစ်ယောက်ကအပေါ်တက်မှာနေပြီးမိဘတွေကအောက်ထက်မှာနေတယ်ဆာရောက်ခါစားနေတွေကလေးကညလူကြီးတိတ်ချင်းဆိုရင်ကြမ်းတွေကြွသလိုလိုလူသွားသလိုလိုတကြွေကြွေကြားရတယ်။ဒါပေမဲ့သူ့စိတ်တွေကြောက်ရခံမှန်းတော့မသိသေးဘူး။လက်ဖက်ဆိုင်ဖွင့်ဖို့ကလည်းရှေ့မှာဆိုင်ကန်းစောင့်နေတုံးဆိုတော့မဖွင့်ရသေးတာမလို့တဝင်းလုံးမှသူတို့မိသားစု၄ယောက်ပဲရှိတယ်။ညပိုင်းမောင်နှမ၂ယောက်အောက်ထပ်မှာ TV ကြည့်နေရင်လေအိမ်ဘေးကနေလမ်းပတ်ရှောင်နေသလိုခြေတံတွေကြားရတယ်။ချံဝင်ချံစီယိုကခွေတိုးပေါက်တွေရှိနေတော့ခွေးဝင်တာပဲနေမှာပါလေဆိုပြီးစိတ်ထဲတွေးပြီးမှတကယ်တမ်းခြေတံကခွေးခြေတံမဟုတ်တာသိတာတယ်အိမ်ကတခုခုထူးခြားနေတာစသတိထားမိစီတာကအပေါ်တက်ကမတ်တပ်ပံကတခုသူတို့မောင်နှမနှစ်ယောက်လုံးကြောင်းပိတ်ထားတော့တခါတလေအပြင်သွားတာကလွဲရင်အိမ်မှာရှိတာပဲများတယ်ပံကကညနေ3နာရီဆိုရင်သူ့လိုလိုထပွင့်လာတယ်အစာကတော့တယောက်ယောက်များတိုင်ပါပြီးထားသလားဆိုပြီးထင်အောင်ထမဖြစ်နေသေးပေမဲ့နေတိုင်းကြီးကြသူတို့လည်းတတိထားမိလာတယ်။ပန်ကားကကြီးလေကြီးဟောင်းလေဟောင်းမလို့စလဲတာနဲ့တက်တက်တက်မြီးပြီးအောက်ထက်ကနေအတိုင်းသာကြားရတယ်။ဒီလိုနဲ့တရက်သူကတေချာတိရအောင်ဆိုပြီး၃နာရီမထိုးခင်အပေါ်ဓာတ်တက်သွားပြီးပန်ကားပလက်တက်ထားတော့မိခုံကလေးကိုပိတ်ထားပြီးပရင်ပေါက်နားမှာဖုန်းပြောရင်အချိန်ကြီးကြီးနေတာ။၃နာရီတောင်ကနေထိုးတာနဲ့ပိတ်ထားတဲ့ကလေးက၆ခနဲ့ပွင့်လာပြီးပန်ကားကြီးကတက်တက်တက်လဲတော့တာပဲသူလည်းမျက်လုံးပြူသွားပြီးကြောက်ကြောက်လန့်လန့်နဲ့ပလက်ကြီးဆွဲဖြုတ်ခဲ့ပြီးအောက်ထပ်ဆင်ပြေတော့တာပေါ့အဖေနဲ့အမေကိုပြောပြပေးမယ်မိဘတွေကလည်းမယုံတာမျိုးလည်းမဟုတ်ပေမဲ့အရေးတယူတော့မရှိဘူးနောက်ရက်တွေမှာပန်ကားကိုပလက်မတက်တော့ပဲဒီအတိုင်းထားထားလိုက်တယ်အဲ့ဒီလိုနဲ့တညသူ့အိမ်မဲစားမဲ့တယ်အိမ်မဲထဲမှာသူကအခန်းထဲကကရင်ချီးရင်မှာဆောက်အဟောင်းတွေကိုပုံခိုင်းရင်အလုရှုပ်နေတာအဲ့ဒီအချိန်အသက်30လောက်ရှိမဲ့မိမတယောက်ကအခန်းဘောက်ကနေဝင်လာပြီးညီကကစီးနေလိုက်တာအေးငါပူလို့ပန်ကားလေးဖွင့်မိတာကိုဘာလို့အချင်းရုပ်ပြီးဖွင့်မရအောင်လုပ်တာလဲလို့ပြောတယ်ဒါနဲ့သူကလည်းအမကဘာတူလဲဘာလို့အိမ်ပေါ်ထိတက်လာတာလဲလို့မေးတော့အန်ဩဘဒါငါအိမ်ဟဲ့ခေါမိုးပေါ်ထိတက်နေလို့ရတယ်သဘောပေါက်လားလို့ပြောပြီးဒေါ်ကြီးမောကြီးနဲ့ထသွားပြီးသူ့အခန်းပရင်ပေါက်ကနေခုံဆင်းသွားတယ်။အိမ်မက်ထဲဆိုတော့သူလည်းအရန်တော့မလန်းမိဘူးပေါ့။မနဲ့နိုးလာတော့မှအိမ်မက်ကိုပြန်တွေးပြီးစိတ်ထဲတမျိုးကြီးဖြစ်နေတာ။ဒီလိုနဲ့နောက်နှစ်ရက်လောက်နေတော့သူ့တငယ်ချင်းနှစ်ယောက်ကအိမ်လာလေတယ်။တငယ်ချင်းတွေလွတ်လွတ်လပ်လပ်စကားပြောဖို့ဆိုပြီးအိမ်ထဲမှာမနေဘဲခြံထဲထွက်ပြီးဆိုင်ဆောက်တဲ့နာကအပင်အောက်မှာထိုင်စကားပြောနေကြတာလေ။သူလည်းစကားဆက်မရင်ငါတို့အိမ်ကတရေ6တဲလို့အစာချီပြီးပြောပြလိုက်တော့တငယ်ချင်းတွေကတိတ်မယုံချင်ဘူးမယုံဘူးပြောကြရင်ကတယောက်ကဟိုချီတီချီကြည့်ပြီးဒီအိမ်မှာတရေရှိရင်တိတိတာတာပြပေးပါလို့အတန်မြင့်ပြီးခဏနော်ပြောလိုက်တယ်စကံပိုင်းလောက်ကြတော့သူတို့နဲ့မလန့်မကန်ကတစ်သားပုံကြီးက
ဝုံငနေပြိုကျလာတော့နည်းနည်းတော့လန့်သွားတာပေါ့တငယ်ချင်းတွေကတယောက်စားနှစ်ယောက်စားကနည်းနည်းကြောက်စားပြူပြီးညနာပြက်နေကြပြီဒါပေမဲ့ခုနကနောက်လိုက်တဲ့တယောက်ကဟိုဘက်မှာခွေးရှိနေတာမမြင်ဘူးလားခွေးတိုးသွားတာနေမှာပေါ့လို့ပြောတယ်ဒီလိုနဲ့တိတ်မကြဘူးတငယ်ချင်းတယောက်ကဟဲ့ဟိုမောင်မကြည်ဦးဆိုပြီးပြောလာတော့သူတို့လည်းလိုက်ကြည့်တော့ခုနကတစ်ပုံနာမှာကြာနေတဲ့အုတ်ခဲတစ်ခဲကတလုံးလုံးနဲ့ရွေ့နေတာပြီးတော့အုတ်ခဲကအလျားလိုက်ကြည့်ငေါက်ခနေထောင်လာပါလေရောအဒီကြမှာတအုပ်စုလုံးအမလေးအော်ပြီးအိမ်ထဲကိုဝင်ပြေးကြတော့တာပဲပြန်ကန်နီးလေအိမ်ရှိမထွက်ရဲကြလို့သူနဲ့သူ့အမေတို့နှစ်ယောက်လမ်းထိပ်ထိလိုက်ပို့ပေးရတယ်။နောက်လေအိမ်အလေခေါ်လို့ကိုမရတော့ဘူး။နောက်ထပ်တိတိတသာတခါကြုံတာကသူတို့မောင်နှမနှစ်ယောက်ညာပဲအောက်ထပ်မှာသူ့မောင်ကတီဗီကြည့်နေပြီးသူကသင်တန်းကစာရီးပြန်ကြည့်နေကြတာလေ။၁၇နှစ်လောက်ကြတော့နှစ်ယောက်လုံးအိတ်တော်မယ်ဆိုပြီးအပေါ်ဓာတ်တက်လာတော့သူကရှေ့ကတက်လာတယ်။တက်လာပြီးအပေါ်ဓာတ်လေကားထိပ်ရောက်တော့နောက်ကနေသူ့စပင်ကိုဆက်ကနေစောင့်ဆွဲရခံလိုက်ရတော့သူလေဒေါသထွက်သွားပြီးချက်ချင်းနောက်လေကြည့်လိုက်တော့သူ့မောင်ကနောက်မှမရှိဘူးဒါနဲ့သူလေတေချာအောင်ထူးထူးရေနင်ဘယောက်သွားတာလဲလို့အော်မေးတော့အိမ်သာဘက်ကနေပြန်ထူးတဲ့သူ့မောင်ရဲ့အတန်ကိုကြားရတယ်ဒီလိုဆိုတော့သူ့စပင်ကိုဆွဲတာသူ့မောင်လေးမဟုတ်မှန်းတေချာသွားတော့မှကြောက်ပြီးအခန်းဘက်ပြေးမယ့်အလို့ဝရန်တာပရင်ပေါက်ဘက်ကနေရေခနဲတွေးလိုက်တယ်လို့ရှိလို့လှမ်းကြည့်မိတော့ပဒင်းပေါက်ကနေခေါင်းကြီးစောက်ထိုးထားပြီးသူ့ကိုချောင်းကြည့်တယ်လို့ကြည်နေတာပဒင်းပေါက်မှန်ကအယမ်းမကြည့်တော့ထင်းနေအောင်မမြင်ရပေမဲ့မျက်လုံးတွေကတော့သူ့ကိုစိုက်ကြည့်နေမှန်းသိချာသိတယ်သူကမြင်မြင်ချင်းလှမ်းပြီးပါးစပ်ကိုလက်တစ်ဖက်နဲ့အုပ်ပြီးတစ်ဖက်ကလက်ညှိုးထိုးလိုက်ပြီးတော့အဲ့ဒီဟာကြီးလည်းလက်ခနဲပျောက်သွားတယ်သူကတော့ကြောင်ပြီးအသည့်လိုပုံသေးကြီးရက်ချန်နေခဲ့တာပေါ့အဲ့ဒီအချိန်ထူးထူးရောက်လာပြီးမာကြီးနင်ဘာလုပ်နေတာလဲလို့မေးမှတတိပြန်ကတ်တော်ရေထူထူကိုပြောပြလိုက်တော့နင်ကအခုမှမြင်တာဟိုတနေ냐ကအမေအဝိရုပ်ခိုင်းလို့ငါခေါင်းရင်းမှာအဝိထီသွားရုပ်တော့စကုပန်းရုံအောက်ကနေငါ့ကိုငုတ်တုတ်ကြီးထိုင်ကြည့်နေလို့ငါပြန်ပြေးလာရတာဟာငါနင်ကြောက်မှဆိုလို့မပြောတာအတိလိုလေတိရရောသူကပိုကြောက်တော်တာပဲသူအမေတို့နဲ့သွားအိတ်ချင်ပေမဲ့လဲအောက်မစင်ရဲတော့တာနဲ့အခန်းထဲအမြန်ဝင်ပြီးဆောင်းကောင်းမှုချုပ်ဖျားစာရီရိုရင်အိပ်ပျော်သွားတော့တယ်။နောက်တစ်ခါကျသူအပေါ်ဓာတ်ဟော်ရဲမှာအဖေရဲ့စီရင်တွေပြန်ပောင်းပေးနေတာလေ။အဒီအချိန်အပေါ်မျက်နှာချက်ထဲကနေတကြည်ကြည်တထောင်ထောင်နဲ့အတန်ကြီးထွက်လာတယ်။မျက်နှာချက်ကအကောင်အောင်မန်းသီးတော့သူလေထွေထွေထူးထူးမစင်စားမိဘူး။အဒီလိုနဲ့စီရင်တွေငုတ်လို့တော့မြင်ကွင်းနဲ့တလုံးလုံးနဲ့မြင်နေပါတယ်ဆိုပြီးမော်ကြည့်လိုက်တာ။မျက်နှာချက်အပေါက်ကနေသပင်တွေကျနေပြီးတရံရံဖြစ်နေတာလေ။သူလေကြာကြာကိုမကြည့်နိုင်တော့ပဲဘောပင်ကိုပြစ်ချပြီးအမေရေးလို့ငေတံပေါအောင်អော်ပြီးအောက်ထပ်ဆင်ပြေတော့တာပဲနောက်ပိုင်း6တာလှန်တာကနည်းနည်းစိတ်လာတော့သူ့အမေတို့လည်းနည်းနည်းတော့စိတ်ညစ်လာတယ်သူ့အမေမိဘူးတိုက်နေတဲ့အချင်းကိုဘေးကနေခါကိုဆွဲစိတ်နေတာလေမတီချင်းအောင်ဆောင်နေပူဆူလာတော့သူ့အမေကတောက်ခောက်ပြီးမမြင်ရပေမဲ့ငါမိဘူးနဲ့ထားကပ်လိုက်ရလို့လို့ပြောမှဆက်မလုပ်တော့တာရေတောက်နေရင်လေခါတူရာတို့နောက်ကနေခေါင်းကိုတွန်းပစ်တာတော့လုပ်တယ်တခါကဆိုရင်သူ့အမေထိုးထားတဲ့ပန်အိုးနှစ်အိုးကိုသူ့ဖေကအပေါ်ဓာတ်ဖျားဆင်မှာကပ်ဖို့လေကားပေါ်တက်နေတော့လေကားအလဲလောက်မှာပစိုးဆွဲချွတ်ခံရတာထင်မှတ်မထားရရောလက်နှစ်ဖက်လုံးမအားရရောကြောင့်သူ့အဖေမှာပစိုးထိန်းချိန်ကိုမရလိုက်ဘူးအပြောင်းသာအလွတ်ကျွတ်ကြတော့တာပဲအဲ့ဒါလို့တီတီတာတာရီခြောက်လာတော့သူတို့မှလည်းရေရခက်ငိုရခက်နေအမေကြုံနာကကြတော့အဲ့ဒီနေ့ကအမေကတိတ်နေမကောင်းလို့အခန်းထဲမှာလှဲနေတာလှဲနေတော့ကတဲ့ကလူတက်လာတယ်လို့လှုပ်သွားတော့အမေလေးအဖေလာတယ်လို့ထင်ပြီးဘီးတဆောင်ကနေလှည့်မကြည့်ဘူးစကံပိုင်းလောက်ငြိမ်နေပြီးတော့သပြင်းချာတန်းကြီးကြားလိုက်ရတော့အမေစိတ်ထဲတမျိုးတော့ဖြစ်သွားပေမဲ့ခေါင်းကိုက်နေတာဆိုတော့လှည့်မကြည့်နိုင်တာနဲ့မကြည့်သေးဘူးခဏနေတော့အမေခြေတော်တွေကိုနှိပ်ပေးလာတယ်အမေကတော့ငြိမ်နေလိုက်တာပေါ့နှိပ်ရင်းနဲ့ထမင်းလွတ်နေတဲ့ခြေတော်အောက်ပိုင်းတွေရောက်တဲ့အချိန်နှိပ်နေတဲ့လက်ကအေးဆန်နေတော့အမေကကိုတင်ထွန်းခမည်းလက်တွေကလည်းအေးလာ ਈ လားကြက်တီးတောင်ထားတယ်ဆက်မနေနဲ့တော့လက်အေးကြီးနဲ့အမေအဲ့ဒါလိုပြောပေမဲ့လက်ကရက်မသွားဘူးဆက်နေနေတော့မေးနောက်ထပ်နှစ်ခါလောက်ပြောတဲ့အထိမရက်သေးပဲဆက်နေနေတော့အမေလည်းစိတ်တူလာပြီးခမည်းကြုတ်ပြောနေတာမကြပြောလဲပြောစိတ်တူတူနဲ့လည်းလှည့်ကြည့်လိုက်တော့ဘေးမှာဘသူမှရှိမနေတော့စကားတောင်မဆုံးလိုက်ပဲကြောင်သွားတယ်အမေလည်းတရေ၆တည်းဆိုတာသဘောပေါက်သွားပြီးအခန်းထဲမှာဆက်မနေတော့ပဲကြောက်ကြောက်နဲ့အပြင်ထွက်လာတယ်။
နေမကောင်းတာနဲ့ကြောက်တာရောသွားတာစိတ်နှလုံးလောက်ထိုးရတဲ့အထီးပဲ။နောက်ထပ်သူကြုံတာကအတီနီညာကထူးထူးကတငယ်ချင်းအိမ်မှာသွားအိတ်လို့အပေါ်တက်တစ်ထပ်လုံးမှာသူတယောက်တည်းပဲရှိတယ်။ငကူကမှကြောက်တတ်တာဆိုတော့တယောက်တည်းဆိုတဲ့အတီနဲ့စိတ်ကပိုချောက်ချားနေတာပေါ့။သူဆောင်းကားမှုချုံရင်ဖုန်းနဲ့စကားကြည့်ပြီးမကြောက်အောင်အာရုံလွှဲထားလိုက်တယ်။ညာ7နာရီကြောကြောလောက်ရောက်တော့လေကားကနေတက်လာတဲ့ခြေတံကိုကြားရတော့သူ့ရင်ထဲထိတ်ကနေဖြစ်သွားတယ်။သူ့အခန်းကလေကားနဲ့ကလေးမရှိနေတာဆိုတော့လေကားတက်တက်လာတိုင်းသူ့အခန်းနံရံကိုလက်နဲ့ပုတ်တဲ့အတန်ကိုပါကြားရတယ်။ခြေတံကသူ့အခန်းပေါက်ရောက်တော့ရက်သွားတယ်။အခန်းကတကားရှိပေမဲ့သူကတကားပိတ်လို့မရှိဘူး။လိုက်ကပဲချထားတာ။စကံပိုင်းလောက်နေတော့ခြေတံကအခန်းထဲစဝင်လာတယ်။ပြီးတော့တကားပိတ်တဲ့တကြွကြီးပါကြားရတော့သူ့စိတ်ထဲအမေများငါ့ကိုစိတ်မချလို့တကားလာပိတ်ပေးတာလားပေါ့ဒါနဲ့ဘာတူလဲအမေလားလို့မေးတော့ဟင်းကနေတပြင်းချတယ်လို့လို့ညီးတယ်လို့လို့တစ်ချက်ကြားလိုက်တယ်သူကြောက်ပြီးခြေပြားလက်ပြားတွေစအေးလာပြီဘာတူလဲလို့မေးနေတယ်လေအမေသမီးကိုမစားနဲ့နော်လို့သူထပ်ပြောလိုက်တော့ခြေတန်းကသူ့ကလေးနာကတ်လာတယ်အတိလိုကတ်လာတဲ့အချိန်အပုံနှန်းကလည်းလိုက်ခနဲထွက်လာတော့သူနေရင်ပရင်တွေပါပူထူအောင်လန့်သွားတယ်ဆောင်ကောင်းမှုခြုံထားတာကလည်းမလန်းရဲဘူးအနီနာမှာရောက်နေပြီဆိုတဲ့အသည့်နဲ့အော်လဲမအော်ရဲဘူးကိုအသက်ရှူတန်းတောင်ကြဲကြဲထွက်သွားမှဆိုလို့အသက်အောင်ထားမိတဲ့အထီးပဲအသည့်အချိန်မှာကဒင်းကဤကနေဖြစ်သွားပြီးသူ့နာမှာတယောက်ယောက်ဝင်ထိုင်တယ်လို့ခံစားမိလိုက်တယ်ကြော်ပေးထားတဲ့ဘက်မှာရောက်လာတာဆိုတော့လူကကြော်တွေကနေစိမ့်ပြီးကြက်သေးတွေကတဖြင်းဖြင်းထားပြီးခြေထောက်တွေလက်တွေလည်းထုံနေပြီငါ့ကိုဘာများလုပ်တော့မှလဲဘာများလို့တော့မလဲလို့စိတ်ထဲတွင်းနေတော့သူ့ကောင်းနာမှာအနီးကပ်ကြီးအသက်ရှူတဲ့အတန်တချူရှူကြတော့လူကကရုံခင်တွေဖြစ်ပြီးမျက်ရည်တွေဝဲတက်လာတယ်။ပြီးတော့စကားခတ်တူတူပြောတဲ့ပွားစီပွားစီကြားလာရတယ်။တခုခုပြောပြနေတယ်လို့လေတန်းခက်မမှန်နဲ့ပြောနေတာ။သူအကြောက်လွန်နေတော့အတန်ကမကြားတဲ့ချက်ကြားတဲ့ချက်ဖြစ်လိုက်။နီလာတယ်လို့လို့ဝေးသွားတယ်လို့ဖြစ်လိုက်နဲ့ဘာမှနားမလဲဘူး။တစ်ချက်တစ်ချက်ကြားမိတာကတော့ငါရင်ကငါနေတာကအသက်လူမျိုးတွေလောက်ပဲရေရေရရကြတာအသက်လူတွေပြောနေတဲ့အချိန်သူကအကြောက်လွန်ပြီးစက္ကနဲတစ်ချက်တုံသွားတော့စကားပြောနေတန်ကရက်သွားတယ်ပြီးတော့တပြင်းချပြီးဂရင်ဘော်ကဆင်းသွားတယ်လို့လှုပ်ရှားတယ်လို့အတန်းကြရတယ်အခန်းထဲကနေထွက်သွားတဲ့ခြေတန်းလေကားကဆင်းသွားတဲ့အတန်းပြီးတော့ဘာတန်းမှမကြားရတော့ပဲရနေတဲ့အပုံနဲ့လေးပျောက်သွားတယ်သူတော်တော်ကြတဲ့အထိမလှုပ်ရသေးဘူးအကြာကြီးငြိမ်နေပြီးလူကလည်းချွေစည်းတွေအယံပြန်နေပြီစိတ်ချရလောက်ပြီလို့ထင်မှအောက်ထက်သူ့မိတို့အခန်းစီသွားမယ်ဆိုပြီးဆောင်းလှက်ပြီးချက်နှောင်အပြင်လဲထွက်လိုက်ရောအခန်းပေါက်မှာလေးဘက်ကုံကြီးနဲ့သူ့ကိုတူတူကြီးကြည့်ပြီးရေပြနေတာရေတာမှာဟဲ့ဘက်ဘက်ရေနေတယ်လို့မျက်နှာမျိုးကြီးအတန်တော့သူ့မှမကြားမိဘူးမျက်နှာကရှုံရှုံတွားတွားနဲ့အရေပြားတွေပဲပါတယ်လို့မျိုးပြီးတော့ပါးစပ်ပေါက်ကကျဉ်ကျဉ်နဲ့ကိုမှမျက်လုံးဝင်ကတာမန်ထက်2ဆ3ဆလောက်ကျဲတယ်။သူလန့်ပြီးဂရင်ဘော်ထိုင်လျက်သားကြသွားတော့သူကိုလာလေးဆိုတဲ့ပုံမျိုးနဲ့ခေါင်းတဆတ်ဆတ်ငိမ့်ပြတယ်။ကြောက်စရာကောင်းတဲ့အသွင်ပြင်းမျိုးဆိုတော့ခေါင်းငိမ့်ပြတာတောင်းအသေးသေးထိလှိုက်ပြီးကြောက်စရာကောင်းနေ။သူကရောင်ပြီးခေါင်းရံတော့လေးဘက်ကုံရကနေထလာပြီးအခန်းထဲဝင်ဖို့လှမ်းလာတယ်။သူလည်းအတီတော်မှအမေရေအဖေရေလှုပ်ပါအောင်ကဲပါအောင်နဲ့ငိုတန်းကြီးနဲ့အော်တော့အဲ့ဒီဟာကြီးကလက်တခါခါနဲ့နောက်ပြန်ဆုပ်ပြီးမျက်နှာချပေါ်ခုံတက်ပြီးအပေါက်ထဲဝင်သွားတယ်။သူ့အော်တန်းကြောင့်အမေတို့လည်းနိုးလာပြီးအပြေလွှားတက်လာတာပေါ့။သူ့မိတို့ကအိမ်ပေါ်လူတက်လာတယ်လို့ထင်ပြီးတခိုးလာပါညာမေးတဲ့အချိန်သူကအများကြီးမပြောနိုင်ဘူး။တရေမကြီးတရေမကြီးလို့ပဲပြောနိုင်တယ်။အဲ့ဒီလိုနဲ့အဲ့ဒီညာကစပြီးသူ့နဲ့အမေကတခန်းထူးထူးနဲ့အဖေကတခန်းအိတ်ကြတယ်။ဒါလေး၆တာပဲ။ညာစုသူတို့အခန်းထဲဝင်လာပြီးတနခါတွေးလိုက်ဗီဒီယိုတွေဖွင့်လိုက်နဲ့အတန်တောက်လျှောက်ပြီးတော့ကောင်းကောင်းမအေးရဘူးအမြဝေလေခဏပဲငြိမ်သွားတာနောက်ပိုင်းကျအိမ်ထဲမှာတဟီဟီတဟာဟာနဲ့ရေတံတွေကြားရတဲ့အထိဖြစ်လာတယ်ဒီတော့ဆိုင်ကန်ပြီးတာနဲ့ဆိုင်တဲ့နဲ့အိမ်တဲ့ပေါင်းလို့မယ်ဆိုပြီးဖုန်ကြီးငါးပါးပင့်ပြီးကမဝါလဲဖတ်မယ်လို့စီစဉ်တာပေါ့နောက်နေ့လိုအိမ်တဲ့ဆိုရင်ဒီနေ့လိုနေမှာသူ့အမေရဲ့အမနဲ့ညီမဝန်ခွဲသူ့အတော်တွေကချက်ဖို့ပြို့ဖို့လာကူကြတယ်။နေကင်းအိမ်ရှိမှအတီးရက်တွေလှီချုံနေတော့သူ့အတော်အငဲကခေါင်းကြီးတရရန်နဲ့ပါးစပ်ကလည်းတခွီးခွီးဖြစ်လာတယ်။
ဒါနဲ့သူ့အမေတို့ကတက်တာများလားဘာများဖြစ်တာလဲဆိုပြီးဝိုင်းပြီးတော့အန်ကြီးကျိတ်မျက်လုံးကြီးပြူပြီးတဟင်းဟင်းနဲ့ရဲတယ်ပြီးတော့ငါ့ကိုအမဲသားကြွေးငါ့အမဲသားစားခြင်းနဲ့လို့အန်ကျိတ်တန်ကြီးနဲ့ပြောလာတယ်အဒီအတော်ကအပြိုပေါက်အရွယ်ကလေးကခြေလေးချောင်းသားမစားဘဲနေလာတဲ့သူဝက်သားအမဲသားဆိုရင်လှဲ့တောင်ကြည့်တာမဟုတ်ဘူးဒါနဲ့မူမမန်နာတတိထားမိသွားတော့အမေကအခုကမိတိုးမဟုတ်ဘူးလားဘသူလဲဘာလို့ဒီလိုလုပ်တာလဲလို့မေးတော့အမဲသားကြွေးမှပြောပြမယ်လို့ပြန်ပြောတယ်အမဲသားမရှိဘူးဝက်သားပဲရှိတယ်ဆိုတော့မျက်ဆောင်ကြီးထိုးကြည့်ပြီးရှိတာစားမယ်ယူခဲ့လို့လေးတန်းမမနဲ့ပြောတယ်ယူလာပြီးတော့မျက်လုံးပြူးကြီးနဲ့စွတ်တွေစားပြီးစားပြီးတော့တအီအီနဲ့ငိုတယ်နောက်တော့နင်တို့ငါ့ကိုနှင်မလို့လုံးနေကြတာငါသိတယ်ငါ့ကိုမနှင်ပါနဲ့ငါနင်တို့ကိုဒုက္ခမပေးပါဘူးဒီအတိုင်းစနောက်တာပဲရှိတာပါဒီကထွက်ရရင်နေစရာမရှိလို့ပါလို့ပြောပြီးရင်ဘတ်ထုထုပြီးလူလိမ့်ငိုတယ်အဲ့ဒါလိုလှုပ်လိုက်ပြောပြောပြီးငိုလိုက်နဲ့တော်တော်လေးနေတော့မှပြန်ထွက်သွားတာသူ့အတော်ကသတိပြန်ကတ်တော့ဝတ်သားတွေစားမိတာလဲသိရောငိုတော့တာပဲအဒီလိုနဲ့နောက်ရက်ဖုန်ကြီးကိုရောက်တော့ဖုန်ကြီးကတော့ရွတ်ဖက်ပြီးမြတ်တာပို့အမြဝေးတယ်ပြန်ကြွားကန်ဒီတစ်ခက်တစ်ခက်ယူအိမ်ကိုပုတ်ပြီးဖုန်ကြီးနေစရာတောင်းပေးမယ်လူနေအိမ်မှာဒီလိုပူကန်နေလို့မရဘူးလိုက်ခဲဆိုပြီးပြောတယ်ပြီးတော့သူတို့အိမ်ကလိုက်ထရပ်ပေါ်ကိုတစ်ကိုင်းတင်ပြီးကဲသွားမယ်ကားပေါ်တဲလို့ပြောတော့ဘသူမှမရှိတဲ့ကားကတဒုံဒုံနဲ့အတန်မြီပြီးရိန်ထိုးနေအောင်လှုပ်သွားတယ်အဲ့ဒါလို့နဲ့ဖုံဖုံတွေကိုကြောင်းပြန်ပို့ပြီးပြန်လာတော့ကားကိုလည်းပရိတ်ရည်နဲ့ပတ်တယ်။နောက်ရက်တွေလည်းဖုံကြီးမာတဲ့အတိုင်းမိုးလင်းတာနဲ့ပရိတ်ပထန်စသဖြင့်တရားဝေတမျိုးမျိုးတနေကုန်နေပါဖွင့်ထားရတယ်။ပြန်လာကတ်မှာဆိုလို့ထင်တာပဲ။သူတို့အိမ်သားတွေလည်းအိမ်ရှိလူကုန်ဘာသာရေးမလစ်ဟင်းအောင်လုပ်တော့နောက်ပိုင်းတော့အရင်လိုတွေထပ်မဖြစ်တော့ဘူး။ဆိုင်ဖွင့်တော့လည်းအလုပ်သမားတွေလာနေကြတော့အိမ်ကလူများလာပြီးအရင်လို၆ကက်ကက်ဖြစ်နေတော့တာနဲ့အဲ့ဒီလိုကိစ္စတွေလဲသတိထားချင်မရတော့ဘူးအဒီနာနာဘဝအိမ်မှာရှိနေသေးလားမရှိတော့ဘူးလားတော့မသိပေမဲ့ဘာမှမဖြစ်တော့ဘူးအခုဆိုရင်အဒီအိမ်ကသူတို့အပိုင်းတောင်ဖြစ်နေပြီလေနောက်ထပ်စေဝင်စားပွဲရအကြောင်းအရာတွေနဲ့ရေးစေးပြန်လာခဲ့ပါမယ်နော်